มันิกาแอนีโดจานเนนิวยอร์กแมดูยาปิดบอปวยกูโดจากุยมาตัวจีเปียโนแปลเปียลิซาฮาเบอร์รี่เฮกาตัวยาเอ็นจีซีกูเปียนาเคบารีร็อกสตาร์ควาตินเนแอนีโดจาดูยายกูทาเนนิวเอราออโตกูซาวทาปิโดลิซากาบาเบปอมาปริตัดินเนไลท์ลูกเฮติบารีไลท์ลุนิซิมารอลิซากาโดจาปวยตัวจีราฮาเปียวผู้กางเนจางเนเอดีกุยมาเบแปลเปียบนเปียทรูเนชอบีเคดาตรียามีเดจางเปียวเคบารีวิตอเรียซีครัตแฟชั่นโชว์มานางสงเตียวซาวเคดากูเลเปียนเปียวปิโดVictoria Secret Show အတွက်ပြင်ဆင်ရတာဝေရော Show ကိုယ်တိုင်ကရောအရန်ကိုပျော်စရာကောင်းခဲ့တဲ့အကြောင်းပြောပြပါရင်သူနဲ့ Rosie တို့နေ့စဉ်နေ့တိုင်းဒီ Show ကိုအတူကြည့်လေရှိတာကြောင့် Victoria Secret Show မှာတယောက်ဆောင်ခွင့်ရတာကအိမ်မက်တွေတကယ်ဖြစ်လာတယ်လို့ပဲလို့ဖွင့်ရခဲ့ပါရင် Live ထဲမှာဆိုတော့ Lisa ကသူအခုလက်တလော Ariana Grande ရဲ့တချင်းနေနားထောင်နေတဲ့အကြောင်းပြောပြခဲ့ပါရင် We Can Be Friends နဲ့ The Boy Is Mine တချင်းတွေကိုဆိုပြရင်းနဲ့ပဲကခုံပြခဲ့တာကြောင့်ပရိသတ်တွေကတအားကိုပြောခဲ့ပါရင်းနောက်ထပ်အထူးအစီအစဉ်လေးနဲ့သူ့ရဲ့တချင်းမွန်းလေဖလော့ကိုဒီလုံးမပါဆိုပြခဲ့ပြီးတော့သူလှုပ်ထားတဲ့လီမော်ရီကိုပြကာကခုံခဲ့ပါရင်းလီဆာကတော့ live မစတင်ခင်မှာသူ့ရဲ့ Instagram အပေါ်မှာလည်းလီမော်ရီလုံးမဲ့အကြောင်းပြောခဲ့တာကြောင့်ပရိသတ်တွေကစိတ်ဝင်စားခဲ့ပါရင်း Lemonade ကသူ့ရဲ့ဆက်ထုတ်ထားမြောက်တကူတော်တချင်းရဲ့ခေါင်းစဉ်ဖြစ်နိုင်တယ်လို့လည်းခံမှန်းထားကြပါရင်းနွေမာလာမှာအာရှတလောမှာတကူတော်ဖြိုဖြိုပွဲနဲ့ပရိသတ်တွေနဲ့တွဲဆုံပွဲစတင်တော့မှာမလို့အဲ့ဒီပွဲတွေနဲ့တိုက်ဆိုင်ပြီးတချင်းအစ်စ်ထွက်နိုင်တယ်လို့လည်းပရိသတ်တွေကယူဆနေကြပါရင်းအာရှမြို့တော်ကြီးမှာလုံမဲ့ပရိသတ်တွဲဆုံပွဲတွေကဒီစာရဲ့ပရိသတ်တွေအတွက်ရင်နီပွင့်လင်းတဲ့အတွေ့အကြုံဖြစ်မှာပါဒါအပြင်အောက်တိုဘာ22ရက်နေ့မှာပဲ YouTube ပေါ်မှာစတင်ပြသမဲ့ Celebrity Study 2ဆိုတဲ့ Digital Series မှာလည်း Lisa ပါဝင်မှာဖြစ်ပါရင်ဒီ Series မှာဆိုရင်နာမည်ကျော်ဝေကအစားထိုးဆရာမအဖြစ်အစိုးရအကြောင်းကကျောင်းသားဝေကိုသူရဲ့ကျွမ်းကျင်ရာအတင်းပြပေးတာဖြစ်ပါရင်ပရိသတ်တွေအနေနဲ့ Lisa ကိုဒီလိုမျိုးပြောဆရာကောင်းပြီးတော့ပညာရေးဆရာဝန်ကျင်မှာတွေ့မြင်ရမှာပါတချင်းအစ်စ်ထွက်နိုင်ရှေးစိတ်လုံရဆရာကောင်းတဲ့ပရိသတ်တွဲဆုံပွဲတွေနဲ့တခြားအရာဝင်ရှိနေတာကြောင့်လီဆာဟာလာမဲလာတွေအတွင်းပရိသတ်တွေအတွက်အများကြီးပြင်ဆင်ထားတယ်ဆိုတာထင်ရှားပါရင်ဂျင်းနီရဲ့အနောက်ဆုံးထွက်မန်ထွာတချင်းကတော့ကမ္ဘာတလွာတချင်းချက်ဒီမှာထိတ်ဆုံးကနေဆက်လက်နေရာယူထားပါရင်နောက်ဆုံးဘေးပုတ်ရဲ့အချက်လက်အရာမွန်ထွာက Hot 100 မှာအဆင့်98နဲ့စတင်ဝင်ရောက်လာခဲ့ပြီးတော့ Blackpink ဖွဲ့ဝင်တကူတော့လမ်းကြောင်းမှာနောက်ထပ်အမှတ်တိုင်တစ်ခုစိုက်ထုတ်နိုင်ခဲ့ပါပြီအဲ့ဒီတချင်းဟာ American ကလွဲလို့ချက်မှာဆိုရင်တော့နံပါတ်1နေရာနဲ့ Global 200 share မှာအဆင့်3နေရာထိရောက်ရှိခဲ့ပြီးနိုင်ငံတကာမှာလည်းရေပန်းစားနေပါရီ။ W Korea နဲ့ interview တစ်ခုမှာဆိုတော့ဂျင်းနီကမန်ထွာတချင်းရဲ့အတိတ်ပဲကိုဖွင့်ရခဲ့ပါရီ။အရင်တုန်းကချစ်ချင်းအကြောင်းတွေတချင်းတွေကိုနူးငံ့ချူတာတဲ့အတန်နဲ့လပတဲ့အကဝေတင်ဆက်ခဲ့ပြီးအခုမန်ထွာတချင်းရဲ့အဓိကအကြောင်းရင်းကတော့ကိုပါလို့ရှင်းပြခဲ့ပါရီ။ဒီတချင်းကကိုချစ်မြတ်နိုးဖို့နဲ့ကိုပိုင်ဆွဲဆောင်မှုကိုယုံကြည်ချက်အပြည့်နဲ့ပေါ်ပြဖို့အကြောင်းဖြစ်ပြီးနားထောင်တဲ့လူတွေကိုစွန့်အားပေးတဲ့တဲ့င်းစကားကိုပို့ဆောင်ထားတယ်လို့ဂျင်းဒီကအလေးပေးပြောကြားခဲ့ပါရင်မန်ထွာတချင်းကအကမတလွာရေပန်းစားနေတာကြောင့်ဒီကူတော့နူပညာရှင်အဖြစ်ဂျင်းဒီရဲ့အောင်မြင်မှုဟာငင်းမရတဲ့အဆင့်ကိုရောက်နေခဲ့ပါရင်ဒီထူထားတဲ့အောင်မြင်မှုအတွက်ဂျင်းဒီကိုကုန်ပြူပါရင်ရိုစီနဲ့ဘရူနိုမတ်တို့ရဲ့ APT တချင်းကတော့ကမ္ဘာလုံးဆိုင်ရာအိုင်ကျွန်းချက်ယူကျွချက်နဲ့တောင်ကိုရီးယားကအဓိကချက်အလုံးမှာနံပါတ်1နေရာကနေဆက်လက်ရပ်တည်နေပါရင်အခုဆိုတော့ကမ္ဘာလုံးဆိုင်ရာ Spotify မှာနားထောင်မှုအများဆုံးတချင်းဖြစ်လာခဲ့ပြီးတော့ Apple Music Global Chart မှာအဆင့်၄အထိတက်လန်းလာခဲ့ပါရင် Rosie ဟာ Global Spotify တမိုင်းမှာနံပါတ်1နေရာရတဲ့ပထမဆုံးသော K-pop အမျိုးသမီးတစ်ခုတော့အဆိုတော်ဖြစ်လာခဲ့ပါရင်သူ့ရဲ့တချင်းဟာ platform အားလုံးပေါင်းမှာအသုံးပြုမှုအများဆုံးဖြစ်ပြီးတော့ကမ္ဘာလုံးဆိုင်ရာနားထောင်မှုတွေဆက်လက်တိုးလာအောင်ပဲလို့မျှော်လင့်လို့ရပါရင် APT တချင်းက streaming platform တွေအပေါ်မှာဆက်လက်အောင်မြင်နေတဲ့ဒီမှာပဲဒုတိယနှစ်အထိ YG နဲ့ဆက်ဆက်နေတဲ့ Store Share Week ကဆက်လက်မြင့်တက်နေခဲ့ပါရင် YG Plus Share Week ဟာတင်းလာနေမှာ30ရာခိုင်နှုန်းနီးပါးနဲ့အင်ကာနေမှာ29.8ရာခိုင်နှုန်းအထိမြင့်တက်ခဲ့ပါရင် YG Entertainment Share Week ကလည်းအရင်နှစ်ကအမြင့်ဆုံးအဆင့်ရောက်ပြီးတဲ့နောက်အင်ကာနေမှာ3.53ရာခိုင်နှုန်းအထိထပ်မံမြင့်တက်ခဲ့ပါရင်ဒါကြောင့်ပရိသတ်တွေကဘာကြောင့် Rosie တကူတော်တရှင်ဟာ YG အပေါ်ဒီလောက်အထိတိတိတတ်တရားမှုရှိတယ်လဲဆိုတာကိုသိရှိနေကြပါရင် Double Label က YG ကနေတီရှာလွတ်လပ်သွားပြီမဲ့ YG က Double Label Share 27ရာခိုင်နှုန်းပိုင်ဆိုင်ထားပြီးတော့ Double Label ကထုတ်လုပ်တဲ့တချင်းတွေကို YG Plus ကနေဖြန့်ရှိပေးတာပါဒါကြောင့်မဲ့ Rosie က YG အတွက်ဒေါ်လာ10,000,000စွာဆက်လက်ရှာဖွေပေးနေပါသည်ကြည့်ရှုကြပါပရိသတ်များအားလုံးကျေးဇူးတူတင်ရှိပါခင်ဗျာ